ပြည်သက်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အနောက်တိုင်းရင်ကျေးမှုဖြစ်တဲ့ဟောလိဝင်းပွဲတော်ကိုအမိုက်ဆောက်ဝတ်ဆောင်ကြီးတွေဝတ်ပြီးပါဝင်ဆင်နွှဲခဲ့တဲ့တရုတ်ဆောင်စမိုင်းနိုဇနီးမောင်နဲ့ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တကြကလေးတွေနဲ့ရန်ချစရာကောင်းတဲ့စမိုင်းကတော့အဖွားဖြစ်သူကြောင့်ဆေကျော်တဲ့အရွယ်ကလေးကနုပညာလောကတွေကို
ဒီမှာရဲ့ပြည်စုံတဲ့ဘဝရဲ့အစည်းအဝေးချမ်းသာတွေကိုသာခန်းစားနေနိုင်ပြီပဲဖြစ်ပါတယ်။လက်ရှိမှာလည်းစမိုင်းဟာအမေရိကန်နိုင်ငံမှာအင်ဂျီဝဲယူထားပြီးမိသားစုတွေနဲ့အတူတူခြေခြားနေထိုင်နေတာပဲဖြစ်ပါတယ်။အနောက်နိုင်ငံမှာနေထိုင်နေကြသူတွေပြည်ပြည်စမိုင်းတို့ဇနီးမောင်နှံကတော့အနောက်တိုင်းရင်ကျေးမှုဖြစ်တဲ့ဟော်လဝင်ပွဲတော်ကိုပါဝင်ဆင်နွှဲခဲ့ကြတာဖြစ်ပါတယ်။ စမိုင်းတို့ဇနီးမောင်နှံကအနောက်တိုင်းရင်ကျေးမှုဖြစ်တဲ့ဟော်လဝင်ပွဲတော်မှာအီဂျစ်တိုင်ဝစ်စုံနေတဲ့အရန်ကိုမိမိုက်အထာကြနေခဲ့တာကိုသူတို့ရဲ့တပ်ပုံတွေကနေတဆင်တွေ့ခဲ့ရတာဖြစ်ပါတယ်။စမိုင်းတို့ဇနီးမောင်နှံကတော့အမေရိကန်နိုင်ငံကစိန်ခံအင်ကြီးထဲမှာနေရင်အပူပင်မရှိတဲ့ဘဝကိုဖြတ်တန်းနေတာပဲဖြစ်ပါတယ်။စမိုင်းတို့ရဲ့ပြည်ပြည်စုံတဲ့ဘဝကတော့အားကျစရာအတီးမလ
Finals and Imanae Boye Drigo, Akulo Popia Bilai Bae Shane.